ညီမနာမည်ကမိုးသစ္စာလို့ခေါ်ပါတယ်အဝေးတင်ပထမနှစ်တက်နေရပါညီမဒီနေ့ဒီ Terrace ကိုလာတာတော့အကုန်လုံးမေးခွန်းတစ်ခုမေးခြင်းလို့ပါဒါပေမဲ့မေးခွန်းမေးမယ်ဆိုလို့စိတ်မပူသွားပါနဲ့အဲ့မေးခွန်းရဲ့အဖြေကိုကိုယ့်ဘာသာကိုပြီးသွားရင်ပဲပြန်ပြီးတော့အဖြေဖြေသွားမှာပါညီမရဲ့မေးခွန်းကဘာလဲဆိုတော့ဘယ်အချိန်မှာလူမှုပတ်ဝန်းကျင်ကိုအကျိုးပြုတင်လဲအဲ့မေးခွန်းအကြောင်းကိုမပြောခင်ညီမကိုယ့်အကြောင်းကိုနည်းနည်းတော့ပြောချင်ပါတယ်ဘာဖြစ်လို့16နှစ်ပဲရှိသေးရဲ့18နှစ်တောင်မပြည့်သေးဘူး16နှစ်လောက်ကောင်မလေးကဘာလို့ဒီစင်မော်ရောက်လာလဲသူဘာကြီးလုပ်ပြီးသွားပြီလဲနဲ့အခြားလူငယ်တွေနဲ့ကကွဲပြားနေလို့လားမကွဲပြားပါဘူးညီမနဲ့အခြားလူငယ်တွေနဲ့လုံးဝမကွဲပြားပါဘူးဘာဖြစ်လို့လဲဆိုတော့ညီမအခြားလူငယ်တွေလိုပဲ K-drama ကိုကြည့်ပါတယ်ပြီးသွားရင်ဂျပန်ကာတွန်းတွေလည်းအရန်ကြိုက်ပါတယ်ဒါဆိုရင်ဘယ်ဟာကကွဲပြားတယ်လို့ထင်စေရလဲဘယ်ဟာအခြားလူငယ်တွေနဲ့ညီမနဲ့ကွဲပြားတယ်လို့ထင်စေရလဲညီမရဲ့အိမ်မက်ပါပဲအိမ်မက်လို့ပြောတဲ့အချိန်မှာတာမန်အဖြစ်လူငယ်တွေကဘလို့အိမ်မက်တွေမက်ကြလဲဘလို့အိမ်မက်တွေမက်ကြတော့ဆရာဝန်တွေဖြစ်ချင်ကြတယ်အင်ဂျင်နီယာတွေဖြစ်ချင်ကြတယ်ကျောင်းဆရာဆရာမတွေဖြစ်ကြတယ်တချို့ကသိပ္ပံပညာရှင်တွေဖြစ်ချင်ကြတယ်တကယ်တော့ဒီလိုမျိုးဖြစ်ချင်တဲ့ဟာတွေကယာရူးတွေငွေကြေးဥစ္စာတွေကိုယူဖို့အတွက်အရန်ကိုလက်တွေ့ကြတဲ့အချက်တွေပါပဲဒါပေမဲ့ညီမဖြစ်ချင်တဲ့ရည်မှန်းချက်ကတော့လက်တွေ့တော့မကြဘူးလက်တွေ့တော့ကြချင်မှကြလိမ့်မယ်ဒါပေမဲ့ညီမကိုယ်တိုင်အတွက်အရန်ကို challenge တွေများခဲ့တဲ့အိမ်မက်တစ်ခုပါပဲအဲ့ဒီအိမ်မက်ကဘာလဲဆိုတော့ညီမတို့ဒီနိုင်ငံထဲမှာရှိတဲ့ကလေးတွေအားလုံးကိုစာတက်စေချင်တာပါစာတက်မြောက်မှုလို့ပြောလိုက်တဲ့အချိန်မှာညီမပြေးလာတဲ့ပတ်ဝန်းကျင်ပြီးတော့ညီမအခုခရီးထွက်နေတဲ့အခါမှာသွားနေရတဲ့ကျေးလက်ဒေသတွေမှာဆိုရင်စာမတက်တဲ့သူတွေအများကြီးပါပဲကိုယ့်နာမည်ကိုတောင်ရေးဖို့ခက်ခဲနေတဲ့သူတွေဒီလိုတွေကကြတော့ကိုယ့်နာမည်ကိုလောက်ပဲရေးနိုင်တဲ့သူတွေဒီလိုလူတွေအများကြီးပါပဲအဲ့လိုလူတွေအများကြီးကိုတွေ့တာညီမကိုဒီရီမှန်းချက်ကိုဖြစ်ဖို့အတွက်လှုံ့ဆော်ပေးလိုက်တာပါပဲဒါကြောင့်မလို့ပြီးခဲ့တဲ့2016ခုနှစ်ဇွန်လမှာ Foggy Spring လို့ခေါ်တဲ့ရေရှားဆက်ကြီးရဲ့တခုညီမစပြီးတော့တည်ထောင်ပြစ်ခဲ့တယ် Foggy Spring ဆိုတာကຫນွေဦးရာသီဆိုတာတချို့သူတွေကကြတော့ຫນွေရာသီကိုအရန်ပူတဲ့အတွက်မကြိုက်ဘူးမိုးရာသီကိုအရန်ပူလို့မိုးရာသီကိုအရန်ဆွတ်သွားလို့မကြိုက်ဘူးဆောင်းရာသီကြတော့လေတကယ်တမ်းအေးလာတဲ့အခါကျတော့မကြိုက်ကြတော့ဒါပေမဲ့ຫນွေဦးရာသီဆိုတာတော့အကုန်လုံးကြိုက်တဲ့ရာသီဥတုမျိုးပါပဲဒါကြောင့်မလို့ဒီလိုမျိုးနှွေးထွေးတယ်အေးချမ်းတယ်ဒီလိုရာသီဥတုမျိုးနဲ့ကလေးတွေကိုကြိုဆိုရဲဆိုတဲ့အဓိပ္ပာယ်နဲ့ဒီစာကြည့်တိုက်ကိုစပြီးတော့လုပ်ခဲ့တာပါပြီးခဲ့တဲ့နှစ်ထဲမှာဒီစာကြည့်တိုက်ကအကြောင်းနှစ်ကြောင်းမှာစာအုပ်တွေကိုတွန်းလှခဲ့တယ်ပြီးတော့online ပေါ်မှာကာတွန်းတွေ story တွေကို online ပေါ်မှာပြန်ပြီးတော့ဖြန့်ခဲ့တယ်ပြီးတော့နောက်တစ်ခုကအိမ်နားမှာရှိတဲ့ကလေးတွေကိုညီမစာအုပ်တွေလိုက်ပြီးတော့ပို့ခဲ့ဒီစာကြည့်ရိုက်ကိုလုပ်တဲ့အခါမှာညီမကြုံခဲ့ရတဲ့တချို့အဖြစ်အပျက်လေးတွေကိုအားလုံးနည်းနည်းတော့ပြောချင်ပါတယ်ပထမဦးဆုံးအဲ့ဒီစာကြည့်ရိုက်ဖွင့်ဖို့အတွက်ကျောင်းကိုသွားတဲ့အချိန်မှာဆရာမကြီးကဘာလုပ်လဲဆိုတော့တော့လိုက်ရှာတယ်စာကြည့်ရိုက်ကိုလိုက်ပြမယ်ညီမကိုပြောတယ်ပြီးတော့တော့လိုက်ရှာတယ်ငါစဉ်းစားတယ်စာကြည့်ရိုက်တွေကတော့ခတ်ထားတော့မှာပဲလားပြီးတဲ့အချိန်မှာအဲ့ဒီစာကြည့်ရိုက်တွေကိုတော့ဖွင့်ပြီးတော့ဝင်သွားတဲ့အချိန်မှာတချို့စာအုပ်တွေကိုတွေ့တယ်အဲ့ဒီစာအုပ်တွေကပကင်အခုချိန်ကြီးမဖောက်ရသေးဘူးအစ်စ်တွေငါစာအုပ်အစ်စ်တွေကိုတွေ့လိုက်တဲ့အချိန်မှာဘာစာအုပ်တွေလဲဖွင့်ကြည့်လိုက်ပြီးတော့သူ့ရဲ့ထုတ်ဝေခဲ့တဲ့ခုနှစ်ကိုကြည့်လိုက်တော့ထုတ်ဝေခဲ့တဲ့ခုနှစ်က1990ဝန်းကျင်လောက်မှာအဲ့စာအုပ်တွေကထုတ်ထားအဲ့စာအုပ်တွေကညီမထပ်ပို့ပြီးအသက်ကြီးတယ်10နှစ်လောက်ထိအသက်ကြီးရဲ့စာအုပ်တွေဒါပေမဲ့အခုချိန်ဒီအဲ့စာအုပ်တွေကပကင်မဖောက်ရသေးဘူးအဲ့မှာညီမစဉ်းစားတယ်ဘာဖြစ်လို့လဲဒါကလေးတွေကစာအုပ်ကိုမကြိုက်ဘူးလားငါအခုလုပ်နေတဲ့ဟာတွေကရောဟုတ်ရဲ့လားညီမအဲ့လိုမျိုးကိုပြန်တွေးမိတယ်အဲ့လိုအဖြစ်အပျက်တွေကြုံတဲ့အခါမှာဒါပေမဲ့ကလေးတွေကစာအုပ်ကိုကြိုက်လားမကြိုက်လားဆိုတဲ့အဖြေကိုနောက်ထပ်နည်းနည်းကြာတော့ညီမသိလာပါတယ်ဘလို့သိလာလဲဆိုတော့ညီမကျောင်းတစ်ကျောင်းမှာစာကြည့်ရိုက်တော့ဖွင့်တော့ကလေးလေးတယောက်ကစာအုပ်ကိုယူလာတယ်စာအုပ်ကိုယူလာပြီးတော့ तू ကဒီစာအုပ်ကိုငှားခြင်းနဲ့တဲ့ပြောတယ်ညီမပြောစာအုပ်ကိုငှားခြင်းလို့နာမည်နဲ့ book ID ကိုငှားတဲ့စာအုပ်မှာရေးရတယ်ဆိုတော့ तू ကဘာပြောလဲဆိုတော့ तू စာမရေးတတ်ဘူးတဲ့စာမရေးတတ်ဘူးဆိုတော့ဘယ်နှစ်တန်းရောက်ပြီလဲဆိုတော့ तू ငယ်တန်းပဲရှိသေးတယ်တဲ့စာအုပ်ဖတ်တတ်လားလို့စာလည်းမဖတ်တတ်ဘူးတဲ့
စာလည်းမရေးတော့စာလည်းမဖတ်တော့ဒါပေမဲ့ तू စာအုပ်ကိုလာငှားတယ်ညီမမေဘာဖြစ်လို့စာအုပ်လာငှားရလဲလို့ဆိုတော့စာအုပ်ထဲမှာပုံနေပါတယ်တဲ့အဲ့ဒီပုံတွေကို तू ကြည့်ကျင်လို့တဲ့အဲ့တော့ညီမတို့ထမေစာအုပ်တွေကိုကြိုက်လားဆိုတော့ကြိုက်တယ်တဲ့အထဲမှာပုံနေအများကြီးပဲပါတယ်တဲ့အဲ့နောက်မှာညီမ Foggy Spring ကိုလှုပ်ဖြစ်ဆက်လက်ပြီးတော့အမြဲတမ်းလှုပ်ဖြစ်ခဲ့ပါတယ်အဲ့ဒီကလေးလေးကြောင့်ပါအဲ့ကလေးလေးကစာအုပ်တွေကြိုက်တယ်လို့ပြောလိုက်လို့အဲ့နောက်မှာဒီလိုမျိုးစာတက်မြောက်မှုအတွက်လှုပ်တယ်ဆိုတဲ့နေရာမှာတစ်ခုတည်းကိုလှုပ်ရုံနဲ့မပြီးပါဘူးအဲ့နောက်မှာညီမအခုအချိန်မှာ wine community လို့ခေါ်တဲ့ community တစ်ခုမှာ founding member အနေနဲ့အခုပါဝင်နေပါတယ် wine ဆိုတဲ့အဓိပ္ပာယ်ကလုံးဝန်းသော wine ဆက်သောစကား wine လို့ညီမတို့အဓိပ္ပာယ်ရတယ်အခုလိုမျိုးရုပ်တရက်ကြီးပွင့်လင်းလာတယ်လောက်ကင်ခွင်ကလန်းတွေပေါ်လာတဲ့ငါတို့ဒီနိုင်ငံထဲမှာဝိုင်းကလူငယ်တွေအတွက်အသက်မွေးဝမ်းကြောင်းလုပ်ငန်းအနေနဲ့ပတ်သက်ပြီးတော့လူငယ်တွေကအပြိုင်ဆိုင်တွေတွေ့လာမယ်ဒီအပြိုင်ဆိုင်တွေအတွက်ကြိုတင်ပြီးတော့ပြင်ဆင်ပေးတယ်လူငယ်တွေရဲ့မိခွန်းတွေကိုဖြည့်ပေးတယ်လူငယ်တွေအတွက်အသက်မွေးဝမ်းကြောင်းနဲ့ပတ်သက်ပြီးတော့ဘာတွေတတိထားမလဲဆိုတဲ့လမ်းညွှန်မှုတွေကိုလုပ်ပေးတယ်ကြောင့်မလို့အခုလိုမျိုးရုပ်တရက်ပြိုင်ဆိုင်မှုတွေများပြားလာတယ်အဲ့ဒီအချိန်မှာဝိုင်းကလူငယ်တွေအတွက်ဒီလိုမျိုးလမ်းညွှန်မှုတွေပေးတာအယောင်အသုံးဝင်တဲ့အချက်တစ်ချက်လုံးညီမယုံကြည်ပါတယ်ဒီလိုလုပ်တဲ့အချိန်မှာညီမတငယ်ချင်းတွေကပြောလို့ရှိတယ်ငါတို့ကသူများကိုကူညီဖို့အရန်ငယ်ပါသေးတယ်ခဏနေပါဦးငါတို့ကသူများကိုကူညီဖို့အရန်ငယ်ပါသေးတယ်ညီမအဲ့ဒါကိုလုံးဝကန့်ကွက်ပါတယ်ဘာလို့လဲဆိုတော့သူများကိုကူညီရဆိုတဲ့နေရာမှာအချိန်မရွေးနေရာမရွေးဘယ်သူမဆိုဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေဘယ်သူမဆိုသူများကိုကူညီလို့ရပါတယ်ဒါဆိုရင်ဒီလိုကူညီဖို့အတွက်ဘာလို့လဲကူညီဖို့တော့ဘာလို့လဲဆိုတော့ကိုယ့်ရဲ့စိတ်ထဲမှာကူညီရမယ်ဆိုတဲ့စိတ်ကိုထည့်ထားဖို့လိုပါတယ်ဒါဆိုရင်ကူညီရမယ်ဘာလို့ကူညီရမှာလဲကိုကတော့သူများရှိရအကူအညီတွေမယူတာသူများရဲ့ကိုကတော့ဘာလို့သူများကိုကူညီဖို့လိုတာလဲကိုကိုယ်တိုင်လည်းသူများရှိရအကူအညီမလိုပဲရက်တည်တယ်ဒါဆိုရင်ကိုကတော့သူများကိုကူညီဖို့ဘာလို့လိုတာလဲဘာလို့လိုတာလဲဆိုတော့စဉ်းစားကြည့်မယ်ဆိုရင်တချို့ကလေးတွေကမွေးကလေးကပြည့်စုံစုံနဲ့မွေးလာရတယ်တချို့တွေကြတော့မွေးကလေးကစင်စင်ရဲရဲနဲ့မွေးလာရတယ်ဒါဆိုရင်ရောအဲ့ဒါဘာဖြစ်လို့လဲတချို့ကလေးတွေကကျောင်းနေရမယ့်အချိန်မှာကျောင်းကိုသွားတယ်ပညာတွေသင်တယ်တချို့ကလေးတွေကကျောင်းနေရမယ့်အချိန်မှာအလုပ်တွေလုပ်နေရတယ်အဲ့ဒါရောဘာဖြစ်လို့လဲညီမတို့ကိုယ်တိုင်ကပြည့်စုံစုံနဲ့မွေးလာရတယ်ပညာသင်ယူဖို့အတွက်အခွင့်အရေးရှိတယ်ဆိုတာသူများကိုကူညီဖို့အတွက်ပြန်ပြီးတော့အခွင့်အရေးပေးခံရတာနဲ့အတူတူပါပဲအဲ့လိုပြောရတဲ့အချိန်မှာညီမတချို့နံပါတ်လေးနဲ့အကုန်လုံးနည်းနည်းတော့ပြောချင်ပါတယ်ညီမကတကယ်တော့2000ပြည့်နှစ်မှာမွေးတာပါ2000ပြည့်နှစ်ဇွန်လမှာမွေးတာပါဒီထဲမှာမွေးတော့မမွေးသေးဘူးဖြစ်နေတယ်2000ပြည့်နှစ်ဇွန်လမှာမွေးတာပါအခုဒါကြောင့်မလို့အခုလာမယ်2019ခုနှစ်မှာညီမအသက်18နှစ်ပြည့်တော့မှာပါโอเคဒါဆိုရင်18နှစ်ဆိုတာငယ်သေးတယ်ဒါလေးက18နှစ်ဆိုတာနံပါတ်သေးသေးလေးလို့မထင်ဘူးလားဒီနေ့ဆိုရင်လည်းညီမကအကုန်လုံးပြီးတော့18နှစ်ပဲရှိသေးရလားအဲ့လိုမျိုးမေးတယ်โอเคဒါဆိုရင်နောက်တစ်မျိုးပြန်စဉ်းစားမယ်ဆိုရင်ဘယ်နှစ်ရက်နေခဲ့ရလဲပြန်တွက်လိုက်မယ်ဆိုရင်တစ်နှစ်မှာ365ရက်ရှိရတဲ့အတွက်အဲ့လိုမျိုးနေရ6205ရက်နေရတယ်ပြီးတော့2000ခုနှစ်နဲ့2019ခုနှစ်ထဲမှာရက်ထက်နှစ်က9နှစ်ရှိတယ်အဲ့တော့9ရက်ထပ်ပေါင်းလိုက်မယ်ဆိုရင်ညီမအသက်က6210ရက်တောင်ဖြစ်သွားပြီပထမဆုံး18နှစ်လုံးကဒါလေးကတသေးလေး18ဆိုတာနံပါတ်တသေးလေးဒါပေမဲ့ဒီဟာကျတော့နံပါတ်ကြီးကကြီးသွားသလိုဖြစ်သွားတယ်တကယ်တော့ညီမနေခဲ့ရတဲ့အချိန်ကြီးထပ်ပြီးတော့တွက်လိုက်မယ်ဆိုရင်အများကြီးပါပဲ18နှစ်ဆိုတာနံပါတ်တသေးလေးမဟုတ်ပါဘူးဒါကြောင့်မို့ဒီလောက်တောင်နေခဲ့ပြီးတာဒီလိုလုပ်တယ်မလုပ်သင့်ဘူးလားပြီးတော့ဒီထက်ကောပုံမလုပ်သင့်ဘူးလားသူများကိုကူညီရဲဆိုတဲ့နေရာမှာတချို့သူတွေကဘဝမှာအားလုံးလုပ်ပြီးသွားတဲ့လူတွေကိုယ့်ရဲ့ဘဝကလုံးဝ perfect ဖြစ်သွားတဲ့သူတွေအသက်တွေအရန်ကြီးသွားတဲ့လူတွေပဲကူညီသင့်တယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့တာမန်လူတယောက်ကတခုခုလုပ်မယ်ဆိုရင်တော့ဒါဘာမှအကျိုးသက်ရောက်မှုမပေးနိုင်ဘူးလို့ထင်တယ်ညီမတငယ်ချင်းတွေဆိုညီမကိုပြောတဲ့စကားတစ်ခွန်းရှိတယ်โอเคငါတို့အခုကူညီပါပြီရဲ့ငါတို့ကူညီတော့ဘယ်ဟာဘာဖြစ်သွားမှာမဟုတ်လို့လဲဘယ်လောက်ကြီးအောင်ကြီးမားမားကြီးဖြစ်သွားမှာမဟုတ်လို့လဲဒါပေမဲ့ပြန်တွေးကြည့်မယ်ဆိုရင်မိုးဆက်မိုးပေါက်တေးသေးလေးတွေကပဲသမုတ်တရားကြီးတွေဖြစ်သွားတာပါလူတွေအားလုံးကချီမြင်လေးလိုပါပဲ
တယောက်တည်းနေတဲ့အခါမှာအချီမြင်လေးဆိုပေမဲ့ပေါင်းဆက်လိုက်တဲ့အခါကျရင်အရန်အောင်လှပတဲ့ခြေတယ်ကြီးတစ်ခုဖြစ်သွားမှာပါအဲ့တော့နောက်တစ်ခုကသူများကိုကူညီရဆိုတဲ့နေရာမှာကိုယ့်ရဲ့အချိန်တွေအကုန်လုံးကိုသူများကိုပေးလိုက်ဖို့မလိုပါဘူးပထမဆုံးသူများကိုကူညီဖို့အတွက်နည်းလမ်းတစ်ခုကကိုယ့်ရဲ့အသိပညာဘ ഹു တုတတွေကိုသူများကိုမျှဝေပါအသိပညာဘ ഹു တုတတွေကိုမျှဝေပါလို့ပြောတဲ့အချိန်မှာဘွဲလက်မှတ်တွေဒီပလိုမာတွေ certificate တွေရှိဖို့မလိုပါဘူးဘာဖြစ်လို့လဲဆိုတော့ညီမကိုယ်ကလည်းဒီနေ့ဒီ TEDx စင်ပေါ်ရောက်နေတယ်ညီမကဘာဘွဲလက်မှတ်မှမရှိသေးပါဘူးသူများကိုပြန်ပြီးတော့ကိုယ့်အသိပညာတွေကိုမျှဝေရဆိုတဲ့အရာဘယ်သူမဆိုလုံနိုင်ပါတယ်ဘယ်သူမဆိုဘယ် background လာတဲ့သူမဆိုဘယ်အသက်အရွယ်မရေးသူများကိုပြန်ပြီးမျှဝေတဲ့အကြောင်းအရာတစ်ခုရှိရဲလို့ညီမယုံကြည်ပါတယ်နောက်တစ်ခုကဒီလိုမျိုးပြန်မျှဝေတဲ့အတွက်ညီမကိုယ်တိုင်လည်းသူများကိုညီမသိရမျှဝေတယ်အဲ့ဒီအတွက်ညီမလည်းပြန်ပြီးတော့သင်ယူခဲ့ရတာတွေအများကြီးပါပဲဥပမာဆိုရင်ညီမကစာကြည့်ရိုက်ကိုလောက်တာဖြစ်တော့ပထမဆုံးစာအုပ်တွေဘယ်လိုချုပ်ရမလဲစာကြည့်ရိုက်ဘယ်လိုလုပ်ရမလဲညီမကစာအုပ်စင်တွေဘယ်လိုရရမလဲနောက်တစ်ခုကကလေးတွေငိုနေတက်အောင်ဘယ်လိုချုပ်ရမလဲဒီလိုတွေကစသင်လာတက်လာပါတယ်ပြီးတော့နောက်တစ်ခုက professional level မှာဆိုရင်တော့ graphics လောက်တာတွေteam work တွေ management တွေဒီလိုမျိုးအများကြီးတက်လာတယ်ဒီတိုင်းတာမန်ဘဝမှာသာဆိုရင်ဒီຢာတွေကဘယ်တော့မှတက်လာမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ဒါကညီမလေးလာနေတဲ့ဘာသာရပ်လည်းမဟုတ်ဘူးပြီးတော့ညီမအသက်မွေးဝမ်းကြောင်းအတွက်လုပ်နေရဲ့လုပ်ငန်းတွေလည်းမဟုတ်ဘူးကြောင့်မလို့သူများကိုမှရှိတဲ့ idea တွေကိုမျှဝေပါပြီးတော့နောက်တစ်ခုကလူတိုင်းမှာကိုယ့်ရဲ့ community ကိုအထောက်အပံ့ပေးနိုင်တဲ့ idea တွေလူတိုင်းမှာရှိပါတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကအဲ့ဒီ idea တွေကိုအကောင့်ထဲမှာပေါ်ပြခဲ့ကြဘူးကိုယ့်ရဲ့ခေါင်းထဲမှာပဲတင်ထားမိပါတယ်ဒါဆိုရင်တစ်ခုစဉ်းစားကြည့်ပါလူတိုင်းတစ်နေ့ကိုဒေါ်လာ86,400ရမယ်ဒါပေမဲ့အဲ့နေ့ပြီးသွားတဲ့အခါမှာအဲ့ဒီပတ်စံတွေအကုန်လုံးကပျောက်သွားမယ်ဒါဆိုရင်ဘာလုပ်မလဲအဲ့ပတ်စံတွေကိုမကုန်အောင်သုံးပါပေါ့အဲ့ပတ်စံတွေကိုမကုန်အောင်သုံးမယ်ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်အဲ့ဒီပတ်စံတွေနဲ့သုံးပြီးတော့အကျိုးပြုမယ်ဒါဆိုရင်လူတိုင်းမှာ86,400စက္ကန့်ကြီးရှိပါတယ်ဒါတချို့တွေကတော့ကိုယ့်ရဲ့ပတ်ဝန်းကျင်အတွက်ဒါကိုအကျိုးရှိရှိနဲ့အသုံးချကြတယ်တချို့ကတော့အဲ့ဒီ86,400လုံးကိုဒီတိုင်းသူ့ဟာသူပျောက်သွားခံလိုက်တယ်အဲ့တော့ကိုယ့်ရဲ့ခေါင်းထဲမှာရှိတဲ့အကြံဉာဏ်တွေစိတ်ကူးတွေအစီအစဉ်တွေကိုတစ်ခေါက်တော့ပြန်တွေးကြည့်ပါအဲ့ဒီအစီအစဉ်ကဘာလုပ်နိုင်လဲကိုယ့်ရဲ့ပတ်ဝန်းကျင်ကိုဘာလုပ်နိုင်လဲအဲ့ဒီအစီအစဉ်မှာပါဝင်လာတဲ့လူတွေကိုဘာလုပ်နိုင်လဲနောက်ဆုံးကိုနေတဲ့ကဘာမှာဘယ်လိုပြောင်းလဲမှုတွေလုပ်နိုင်လဲဆိုတာကိုပြန်စဉ်းစားကြည့်ပါပြီးသွားရင်အဲ့ဒါကိုအကောင့်ထဲပေါ်လိုက်ပါအခုကညီမခုနကတော့မေးခဲ့တဲ့မေးခွန်းကိုဖြေရမယ့်အချိန်ရောက်ပါပြီဘယ်အချိန်မှာကိုယ့်ရဲ့လူမှုပတ်ဝန်းကျင်ကိုအကျိုးပြုဖို့အတွက်အသင့်တော်ဆုံးအချိန်လဲအဖြေကတော့အခုပါပဲကျေးဇူးတင်ပါတယ်